လက်ခံနိုင်ရင်းဆိုတဲ့အရာကကိုတကယ်ကိုလိုအပ်နေတဲ့အရာပဲအဲ့ဒီအရာရှိပြီဆိုရင်အားလုံးပြည့်စုံပြီအခုဖြစ်နေတဲ့အရာတွေကအဆင်ပြေပါတယ်လို့လက်ခံလိုက်တဲ့အခါဘာပဲဖြစ်ဖြစ်ကိုကကြိုးစားခြင်းနဲ့စိတ်တည်ပေါ်လာလိမ့်မယ်ငြိမ်းချမ်းလိမ့်မယ်တခါတလေမှာအစီအစဉ်မဆွဲပဲလှုပ်လိုက်တဲ့အရာတွေကအစီအစဉ်ဆွဲပြီးတော့လှုပ်တာထက်တောင်ပိုကောင်းနေသေးတယ်။ဒီတော့အစီအစဉ်တွေတော့အများနဲ့ဆွဲနေပါ။အစီအစဉ်တွေမဆွဲလိုက်ရတဲ့အတွက်လည်းနောင်တတွေရပြီးတော့ငါမလုံနိုင်တော့ပါဘူးလို့တွေးမနေပါနဲ့။စိတ်ငြင်းငြင်းခြင်းပါသလား။စိတ်ငြင်းငြင်းခြင်းအရာအလုံးကိုနားလည်ဖို့ကြိုးစားနေတာတွေရက်လိုက်ပါကိုအရာအလုံးကိုနားလည်နိုင်မှာမဟုတ်ပါဘူးဘယ်ဘေးသွားသွားဘယ်ဘေးရောက်ရောက်ဘယ်သူတွေနဲ့ပဲအတူရှိနေပါစေကျင်နာပါကျင်နာခြင်းဆိုတာကိုလေ့ကျင့်ပါကျင်နာခြင်းဆိုတာကိုလေ့ကျင့်ပြီးဆိုရင်တော့ကိုကကိုယ့်ရဲ့ဘေးနားမှာရှိနေတဲ့လူတွေရဲ့ဘဝတွေတဲ့ကိုတန်ဖိုးတွေပေါင်းထည့်ပြီးသားဖြစ်လိမ့်မယ်ကိုကတာမန်လူတယောက်ဖြစ်ဖို့ပဲအမြဲတမ်းကြိုးစားနေရင်ကိုဘလောက်ထိအောင်ထူးခြားတဲ့လူတယောက်ဖြစ်တယ်လဲဆိုတာကိုသိခွင့်ရမှာမဟုတ်တော့ကိုဘဝရဲ့ရည်ရွယ်ချက်ကပြည့်စုံမှုမဟုတ်ဘူးအလေးစားခံရတဲ့သူဖြစ်ဖို့ဂရုဏာထားတတ်တဲ့သူဖြစ်ဖို့အတုံးကြတဲ့သူတယောက်ဖြစ်ဖို့ကြိုးစားရမယ်အဲ့ဒီအရာတွေရှိရင်ရပြီနားလည်မှုလွဲသွားတဲ့အခိုက်အတန့်လေးကတိတ်ကိုအစိတ်ပြင်းလို့နဲ့ငွေတကောင်နဲ့တူတယ်။နားလည်မှုလွဲသွားပြီဆိုရင်နှစ်ပေါင်းများစွာတည်ဆောက်လာတဲ့ချစ်ချင်းမြတ်တာတွေယုံကြည်မှုတွေလည်းတမနစ်တွေမှာပျက်စီးသွားတတ်တယ်။ကိုယ်ဘဝမှာတိုးတက်ဖို့ပဲအာရုံစိုက်ပါ။တက်တည်ပြမှုအတွက်အာရုံစိုက်မယ်။ဒါကတော့ကျွန်တော်လူငယ်ဝင်ကျွန်တော်မိတ်ဆွေတွေတို့ဘဝအတွက်တန်ဖိုးရှိတဲ့ဆွေများတာဖြစ်ပါတယ်ကျွန်တော်ရဲ့လူငယ်ဝင်နဲ့မိတ်ဆွေတွေဟာလည်းဒီတစ်နှစ်ကိုပြည့်ပြည့်ရွှင်ရွှင်နဲ့ဖြတ်သန်းရင်းအောင်မြင်ပျော်ရွှင်တဲ့ဘဝတွေကိုရရှိဖို့ကျွန်တော်ဆုတောင်းပေးပါတယ်